ဇူလိုင်လ3ရက်နေ့ကကြာရောက်တဲ့နိုင်ငံတကာမိတ်ဆွေအပေါင်းအသင်းများအနေကိုမြန်မာနိုင်ငံမှာလည်လူငယ်တွေဥစည်းပြီးရန်ကုန်မြို့ပြည်သူ့ရင်ပြန်ပန်းခြံမှာပထမဦးဆုံးအကြိမ်ဖြစ်ကျင်းပခဲ့ကြပါတယ်။လှပတဲ့အနာဂတ်ကိုအတူတကွတည်ဆောက်ကြဖို့ဆိုတဲ့ခေါင်းစဉ်တက်ပြီးလူငယ်တွေကြားမှာဖြစ်တည်နေတဲ့အခက်အခဲတွေပါဝင်စကဝိုင်းဆွေးနွေးပွဲတွေကျင်းပခဲ့တယ်လို့ပွဲစီစဉ်သူ
ลุงมิวพาตามาดูเรื่องลุงเอ๋ตุ๊กวะเชียนยันนี่มีเซฟที่ทับบนยาจับไปแล้วลุงมุกคนยัดที่พ่อมาเพียงวันนี้จ้าเร่ไม่แฟนกันเป็นเพื่อนกับอุสังบีนายงานก็มีสื่อปองเดียร์นี่ก็ลุงเอ๋นี่เนี่ยตุ๊กจะพยอบป้าป้าจะแต่งนี่จับไปมาดูนี่เกวียจ้าเร่ลุงเอ๋ที่จ้ามาตุ๊กวะเลือดเดือดไปแล้วยินดีชิคเนี่ยลูกพ่อตายวันที่คุติสาวนายอ๋อที่เบลีก็ลบเช็ดอ๋อลูกเพื่อเว้นแม่เต็งสาวเชียงเลยก็สวาเร่มาดูเกวียจ้าเร่ตุ
တော့အဲ့ပုံစံမျိုးလေးကျမတို့ဒီမှာပွဲလို့ဖြစ်တယ်လပ်ပါတဲ့အနာဂတ်ကိုအတူတကတိစောက်ကြစို့ဆိုတဲ့ခေါင်းစဉ်နဲ့သကဝိုင်းဆွေးနွေးပွဲတွေလူငယ်အစိုးရရဲ့ဒေဂီတာဖြောပြပွဲတွေနဲ့လူမျိုးမတူဘာသာမတူတဲ့လူငယ်တွေအတူတကတက်ပုံရကြပြီးလူမှုကွန်ရက်တွေပေါ်မှာဖြန့်ဝေချမဲ့အစီအစဉ်တွေအပြင်လက်တလောပြည်တွင်းမှာဖြစ်ပေါ်နေတဲ့ရေဘေးဒုက္ခတွေအတွက်ရန်ကုန်ကြီးရှာဖွေကိုလည်းလူငယ်တွေတက်တက်အားလှုပ်ဆောင်သွားမှာဖြစ်ပါတယ်ဒီကနေ့ပွဲဟာမြန်မာနိုင်ငံမှာပထမဆုံးကျင်းပတာဖြစ်ပေမဲ့လို့နောက်နှစ်တွေမှာလည်းနိုင်ငံတကာလူငယ်တွေနဲ့ပူးတွဲပြီးတော့ဆင်းနေသွားဖို့ရှိတယ်လို့အဖွဲ့ဝင်မဝေဝေနုကဖွင့်ပါပါတယ်ဒါဒီနှစ်ကအစပေါ့နော်ကျွန်တော်တို့ကမ်ပိန်းလေးကြီးရင်ကြီးရသလားဒီနောက်နှစ်တွေမှာလည်းဒီလိုမျိုးတခြားနိုင်ငံတွေနဲ့ပါပူးပေါင်းပြီးတော့အဲ့လိုမျိုးနိုင်ငံတကာအဆင့်ရှိတဲ့ပုံစံမျိုးတွေကျွန်တော်တို့ဟိုပူးပေါင်းပြီးလုပ်သွားဖို့ရှိပါတယ်ကျွန်တော်တို့ကလည်းဆက်ကမ်ပိန်းရတယ်ကျွန်တော်တို့ဒီအခုမြန်မာပြည်နေစပြီမယ်ကျွန်တော်တို့ဒီဟိုနိုင်ငံတကာကမ်ပိန်းကြီးဖြစ်လာဖို့ရည်ရထားပါတယ်ဒီကနေ့ပွဲမှာလူငယ်တွေနဲ့အတူဒေသရှင်ဖြူဖြူကြောသိန်းကလည်းအမတ်တရဆယ်ဖီတက်ပုံလေးရိုက်ပြီးတော့လူမျိုးမတူဘာသာမတူအသားရောင်မတူယုံကြည်ချက်တွေမတူပေမဲ့လို့မေတ္တာတရားနဲ့ရင်းနှီးချစ်ခင်မှုတွေကိုလေးစားပြီးတော့တငယ်ချင်းဖြစ်မိဖွဲ့ကြမှာလည်းဖြစ်ပါတယ်။လူငယ်တွေဦးစီးပြီးတော့လုပ်တဲ့ဒီလိုပွဲတွေများများရှိဖို့လိုတယ်လို့သူကတိုက်တွန်းပါတယ်။အခုနောက်ပိုင်းမှာတော့ဒီလိုမျိုးလေးတွေကအခုဒီဇက်နောက်ပိုင်းမှာ2010နောက်ပိုင်းမှာစပြီးတဖြည်းဖြည်းလုပ်လို့ရလာတာပေါ့နော်။အရင်တော့ဆိုလို့ရှိရင်တော့ဒီ stage show တွေအတွက်လည်းလုပ်ဖို့ဟာခက်တယ်လေ။ stage show တွေနဲ့မဟုတ်တဲ့တခြားမျိုးရေးပွဲလေးတွေဆိုလို့ရှိရင်လည်းဒါလုပ်ဖို့အစီအစဉ်လေးတွေကခက်တတ်တာပေါ့။အခုနောက်ပိုင်းကတော့ဘာပဲဖြစ်ဖြစ်အရင်ကထပ်ပို့ပြီးတော့လုပ်လို့တော့ရလာတယ်။နောက်ပိုင်းကျလို့ဆိုတော့ဒီချက်ထက်ခါထက်ခါလေးလုပ်ပေးနိုင်လို့ရှိရင်တော့ပို့ပြီးတော့အကျိုးရှိမယ်လို့ထင်တယ်မြန်မာနိုင်ငံမှာလူငယ်တွေရဲ့အမြင်တွေရင်းနှီးချစ်ခင်မှုတွေကိုဆက်နွယ်ပေးပြီးတော့တယောက်နဲ့တယောက်အပြန်အလှန်ဆွေးနွေးပလဲကအပြုသဘောဆောင်တဲ့ပြောင်းလဲမှုတွေလုပ်မယ်ဆိုရင်မလိုလားအပ်တဲ့အမှားတွေဖြစ်လာမှာမဟုတ်ဘူးလို့လူငယ်တွေကရင်ဖွင့်ကြပါတယ်။လူငယ်များစုဟာမိစေတငယ်ချင်းတွေကိုတံပိုးထားချစ်ခင်တတ်တာမလို့ဒီကနေ့ပွဲမှာအများပြားလာရောက်ကြတယ်လို့မတင်စားရှင်းလေးကပြောပါတယ်။သမိတ်စေတငယ်ချင်းကလူတိုင်းကြီးပါမှာရှိရဲ။နောက်နေ့ရွေးစင်လူငယ်ဘဝမှာသမိတ်စေတငယ်ချင်းကအရန်ကိုအရေးကြီးရဲ။ဆိုတော့သူတို့မိတ်ဆွေတငယ်ချင်းလို့ပြောတဲ့အခါမှာလည်းမတူညီရဲ့မိတ်ဆွေတငယ်ချင်းတွေအများကြီးရှိကြတော့အတူပွဲထားမှုကိုရှိပေမဲ့လည်းသူတို့ရာဖြစ်နေတော့မယ်။သူတို့ရာတယောက်တစ်ယောက်လေးစားတော့မယ်။တယောက်နဲ့တယောက်မေတ္တာထားတော့မယ်ဆိုတဲ့အပိုင်းကြီးတော့တော်တော်များများနဲ့ချိတ်ဆက်တယ်လို့ပြောလို့ရတယ်။ဆိုတော့တော်တော်များများငယ်တွေပါဝင်မှုရှိပါတယ်။ဒီတော့ဓပုံတင်တဲ့အခါကျတော့လည်းကျွန်တော်ဆယ်ဖီပေါ့လူငယ်တွေသဘောကျတဲ့ဒီလမ်းစားတဲ့ဆယ်ဖီလိုက်ပြီးတော့သူကတော့ဘုရားဘာသာပါဒါပေမဲ့ကျမကတော့ခရစ်စတန်ပါဒါပေမဲ့ကျမတို့ကတငယ်စင်းနေပါဆိုအဲ့လိုမျိုးမတူကြတော့မှု appreciate လုပ်တဲ့ပုံစံမျိုးလေးနဲ့တွားတော့အကုန်လုံးရဲ့ဘဝပုံမှုတော့ရရလို့ပြောလို့ရတာပေါ့နော်နိုင်ငံတကာမိတ်ဆွေပေါင်းသင်းများနေကိုမတူညီတဲ့လူမျိုးတွေကြားနိုင်ငံတွေကြားရင်းချေးမှုတွေနဲ့အမြင်တွေကြားမှာငင်းချင်းကြီးဖြစ်စဉ်တွေနဲ့ရင်းနှီးချစ်ခင်နဲ့ပေါင်းကူတရားတစ်ခုတည်ဆောက်နိုင်မှုရည်ရွယ်ပြီးတော့ကပ္ပကုလသမဂ္ဂအထွေထွေညီလာခံကနေ2017ခုနှစ်မှာတက်မှတ်ပေးထားတာဖြစ်ပါတယ်ခင်ဗျာ